ခုကာလဟာကျမတို့အတွက်အရေးကြီးသောကာလတစ်ခုဖြစ်ပါတယ်။လာမယ့်အနာဂတ်မှာဘုရားသခင်တစုံတစ်ခုကြီးကြီးမားမားအလုပ်လုပ်ဖို့ရန်အတွက်အခုကာလမှာကျမတို့ကိုပြင်ဆင်ခြင်းနဲ့ဘုရားသခင်ကစောင့်နေစီခြင်းတာဖြစ်တယ်။ကျမတို့အားလုံးမှာဥတီယာလမ်းကြောင်းတွေရှိကြပါတယ်။ကျမတို့အနာဂတ်နဲ့ပတ်သက်ပြီးတော့နော်စဉ်းစားထားတဲ့အရာတွေရှိတယ်ဒါပေမဲ့အဲ့ဒီအနာဂတ်ပန်းနိုင်ကိုကျမတို့ရောက်ဖို့ရန်အတွက်အခုလောလောဆယ်ကျမတို့ရောက်နေတဲ့နေရာနဲ့တော့တခါတလေမှပြောင်းပြန်လို့မျိုးဖြစ်နေတတ်တယ်။အဲ့တော့ဘုရားကကျမတို့ကိုဘာလို့စေခြင်းလဲဆိုတော့အခုကာလမှာကျမတို့ direction အချို့တွေကိုပြုတ်ပြင်ဖို့ရန်အတွက်လိုရယ်ဆိုတာကိုသိစေခြင်းလား။မဟုတ်ဘဲနဲ့ကျမတို့ကဒီပုံစံနဲ့ပဲဆက်သွားမယ်ဒီအရာတွေကိုပဲဆက်လုပ်နေမယ်ဆိုရင်တော့တူညီတဲ့ရလက်တွေပဲအမြဲတမ်းရနေဦးမှာပဲဒီခါလေးမှကျမတို့ကအပြောင်းလဲဖြစ်တဲ့ဘဝကိုတော့လိုချင်ပြီးတော့လက်ရှိအခြေအနေမှာတော့ဘာမှမပြောင်းလဲပဲနဲ့နေနေတတ်ကြအဖေကကျမတို့ကိုဥတီယာလမ်းကြောင်းကိုပြောင်းပါလို့ပြောတဲ့အခါမှာယူပါယုံပြောင်းလိုက်ပါလို့ဘုရားသခင်ဆိုလိုချင်တာမဟုတ်ဘဲနဲ့ကျမတို့ရဲ့အခုလက်ရှိမှာဥတီပြီးတွားနေတဲ့အရာကိုပြောင်းလဲစေချင်တာဖြစ်တယ်အချို့တော့အပိုင်းလေးတွေကိုယ့်အနေကိုစဉ်းစားရင်တော့မှအရေးကြီးတယ်လို့မထင်တဲ့အပိုင်းလေးတွေကျမတို့ပြောင်းလဲဖို့လိုတယ်။ဒီခါလေးမှာကျမတို့ဘက်ကနေတေးသေးလေးလို့ထင်ပေမဲ့အဲ့ဒီအပြောင်းလဲမလုပ်ချင်းကကြီးမားတဲ့အခွင့်အရေးတွေနဲ့ရလက်တွေကိုကျမတို့ကိုဆုံးရှုံးသွားစေနိုင်တာဖြစ်တယ်။ဥပမာဆိုပါစို့ကျမတို့တိုက်တစ်ခုစောက်တဲ့အခါမှာအောက်ခြေအုံမြင့်မှာတလက်မလောက်စောင်းပြီးတော့အော်တီးခဲ့မယ်ဆိုရင်အဲ့ဒီတိုက်အဆောက်ဦးဟာအထက်မြင့်လာတာနဲ့အမျှတဖြည်းဖြည်းနဲ့သူကဆောင်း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 သွားတယ်ဆိုတော့တွေ့ရအဲ့တော့အပေါ်ရောက်တဲ့အခါမှာမှအလူသမားတွေကဆောက်တဲ့အခါဆောင်းသွားလို့မဟုတ်ဘူးဟိုးအောက်မှာခရေကပင်လင်းဆောင်းနေလို့ဖြစ်တယ်အဲ့တော့ဆောက်ဦးဆောက်တဲ့ engineer တွေကတော့အရင်ပဲသတိထားတယ်เนาะအောက်ကနေပြီးတော့ဆောက်ခရေကနေပြီးတော့အတဲ့ဖြောင်းသူတို့ဟာအမြဲတမ်းမှတီချချိန်ဆပြီးတော့သူတို့လုပ်တယ်အဲ့ဒီလားရမှန်မှပဲအပေါ်တက်လေးလေးအဆောက်အုံကတာ၍ခန့်ညားလာလေးလေးဖြစ်လာတယ်။အကျွန်မတို့ direction ဟာအမြဲတမ်းမှန်ကန်တဲ့ဘက်ကိုတည့်ဖို့ရန်အတွက်လိုတယ်။သေးငယ်တဲ့ကဏ္ဍတွေကအစဖျားရဲ့စကားကိုနားထောင်ခြင်းနဲ့မှကျွန်မတို့တွာလာနေဖို့ရန်အတွက်လိုတယ်။သေးငယ်တဲ့ကဏ္ဍတွေကအစကျွန်မတို့ရဲ့လားရဟာမှန်ကန်နေဖို့ရန်အတွက်လိုအပ်တယ်။ဒါဟာ prophecy ဖြစ်တဲ့ညီကောင်မောင်မတို့ရဲ့ဘဝသက်တာထဲမှာဖျားသခင်ဟာသင်ရဲ့ဥတီယာလမ်းကြောင်းနေမားနေတဲ့အရာတွေအခုချိန်မှာပြန်လဲပြင်ဖို့ရန်အတွက်ခေါ်နေတာဖြစ်တယ်။အကျွန်မတို့ဥဒိယလမ်းကြောင်းတွေပြင်ဖို့ဆိုတာကတော့ကျွန်မတို့အတွက်တစ်ခါတလေမှာတော့အမြဲတမ်းမှာတော့မလွယ်တတ်ဘူး။တစ်ခါလေမှာကျွန်မတို့အတွက်ခက်တယ်။အဲ့ဒီအရာကကျွန်မတို့အတွက်စိန်ခေါ်မှုတွေရှိနေတယ်။ရဲရင်မှုတွေလိုအပ်နေတယ်။အားလုံးလဲဆိုကျွန်မတို့ကအမြဲတမ်းဒီပုံစံနဲ့သွားခဲ့တာဟုတ်။ဒါပေမဲ့မိတ်ဆွေကအားပေးခြင်းနဲ့အပြောင်းလဲလုပ်ဖို့ရန်အတွက်အချိန်ရောက်ပြီဖြစ်တယ်။ကျမတို့လားရအောင်မှန်ကန်စွာပြန်လည်ပြီးတော့တိတ်မချင်နေဆိုရင်ကျမတို့ဘာလုပ်မှမလဲဆိုရင်ကျမတို့ရဲ့အခုလက်ရှိအသက်တာဟာအတိတ်နဲ့မဆိုင်တဲ့အသက်တာဖြစ်ဖို့ရန်အတွက်လိုတယ်။အတိတ်တုန်းကလည်းငါဒီလိုလုပ်ခဲ့တာပဲ။အတိတ်တုန်းကငါကဒီလိုလူဖြစ်ခဲ့လို့အခုလည်းငါကဒီလိုပဲဆက်လုပ်အောင်ပါပဲဆိုတော့အသက်တာမျိုးနဲ့ကျမတို့ဆက်သွားလို့မရငါကအရင်တုန်းကအဲ့လိုလူဖြစ်လို့ငါအခုလည်းအဲ့လိုလူဖြစ်အောင်မယ်ဆိုတော့အတွဲခေါ်ရတဲ့နေကျမတို့ထွက်လာဖို့ရန်အတွက်လို့တယ်။ကျန်းစာထဲမှာရူတာဆိုတဲ့အမျိုးသမီးလေးတယောက်ရှိတယ်။သူကမောဘအမျိုးသမီးဖြစ်ပါတယ်။မောဘအမျိုးသားတွေကတိတဲ့အတိုင်းပဲသူတို့ကမာယွင်းနဲ့ဖခင်တွေကိုကိုးကွယ်တဲ့မျိုးတွေဖြစ်တယ်။ဖခင်သခင်ကမောဘနဲ့အာမုံအမျိုးကိုယွံရှာတယ်လို့ပြောတယ်။တနည်းအားဖြင့်ပြောရမယ်ဆိုသူတို့အမျိုးတွေကဖခင်ရဲ့ရှေ့မောက်မှာမျက်နာမရတဲ့အမျိုးတွေအဲ့ဒီလိုမျိုးကိုယ်ဝယ်မှုမှားယွင်းတဲ့နိုင်ငံလာတဲ့အမျိုးသမီးတယောက်ဒါပေမဲ့ရူတာသူ့ဘဝအဲ့ဒီလိုမျိုးစပါမိသူ့ရဲ့ဘဝဟာအဲ့ဒီလိုမျိုးအခြေအနေမှာရှိနေပေမဲ့ကျမတို့တော်တော်များများလည်းအဲ့လိုအခြေအနေမှာရှိနေတယ်အပြစ်တွေလုံးမိနေတယ်အမားတွေကိုလုတ်ပြီးရင်လုံးမိနေတယ်မတိပဲနဲ့လုံးမိတာတော့၎င်းတိလျက်နဲ့လုံးမိမိတာတော့၎င်းဖြစ်ကောင်းဖြစ်နိုင်တယ်အမွေရူတာလိုပဲဆုံးရှုံးမှုတွေကြုံတွေ့နေရတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ခြေရတဲ့သူတွေဆုံးရှုံးသွားတဲ့ချိန်ဒီမှာရောက်နေတာလေဖြစ်ကောင်းဖြစ်နိုင်တယ်အလုပ်တွေဆုံးရှုံးတာလားတမမွေကိုရဲ့နော်သိတ်ခါတွေဂုံသိတ်ခါတွေအဆက်တွေဆုံးရှုံးသွားတာလားငွေကြေးတွေဆုံးရှုံးသွားတာလားအဲမောဘပြည့်လူတွေအားလုံးကလည်းပြောရမယ်ဆိုလို့ရှိရင်
ตะญีตะญွတ်แท้ลั้นล้วยနေจ้าเรลูฤทธิ์ဖြစ်တယ်အပြစ်ကိုအားလုံးတူတူလုံနေจ้าเรလူฤทธิ์ပဲအတူတည့်တယ်ဒီမှာသူစက်နေမယ်ဆိုရင်သူဒီအချိန်နေမှာပဲစက်ပြီးတော့မွေ့လျော်မယ်ဆိုရင်သူရဲ့ဘဝပို့ပြီးထူးခြားလာမှာမဟုတ်အရုဒ္ဓဘာလို့လဲဆိုတော့သူ့ရဲ့ဘဝအတွက်အပြောင်းအလဲလုပ်ဖို့ရန်သူဆုံးဖြတ်တယ် အမေဒီနေ့မှာညီကောင်မတော်လေးကျမအားပေးခြင်းနဲ့တင်းရဲ့ဘဝအတွက်အပြောင်းလဲလုပ်ဖို့ရန်အတွက်ယနေ့ဆုံးဖြတ်ပါတင်းဘဝဒီတိုင်းပဲဆက်သွားစရာမလိုပါဘူးတင်းဘဝဒီတိုင်းပဲဆက်ဖြစ်နေစရာမလိုပါဘူးတင်းပြောင်းလဲလုပ်လို့ရဆိုရင်ဖရာသခင်ရဲ့ဝိညာဉ်တော်ကတင့်ကိုမစားပေးမှာဖြစ်တယ်ရုဒ္ဓတပါးအမျိုးသမီးတယောက်ပါယုံကြည်သူလည်းမဟုတ်ပါဘူးဖရာလူတော်မဟုတ်ပါဘူး ဒါပေမဲ့သူဟာအပြောင်းလဲလုပ်ဖို့ရန်ဆုံးဖြတ်တဲ့အခါဖရာသခင်ထံကိုချင်းကပ်ဖို့ရန်အတွက်သူဆုံးဖြတ်တဲ့အခါဖရာသခင်ကသူ့ကိုမစားကူညီပေးတာဖြစ်တယ်